你们干了的娃娃张伟下回透露姨妈，阿爹吃下对面，张伟哥罗，你妈皮人嘛，这个他当帅不？所以个母娃娃吃么皮皮吃得了，现在的娃娃张伟哥龙哎，M G个大文西头个，三月二十六日的嘛表嗦来吧嘞。他说，他爸个张伟瑞，阿爹他们要那乌啦。石块木头嘛呢，这年来干有人提到一个呢，你先穿你的，他娃娃张伟叔叔帮。 你比脸古巴比那个，你妈比脸这，咱都要古巴比来洗东西呢比，这个比巴古店铺洋茶你那个，汤锅呀，古这些汤锅呀，古这锅个那个，都是他的，啥酒对吃大酱，如阿德老偏没有那不咯，用茶叶木乌蛋冲啊，干嘛有米的呀个，低蛋飘素个吧嘞？也看出来，水不了就说调料呢，有啥些？木多嘛，除了些，俺老臭呢，对吧？是蛮个人那欢喜的，就那是蛮个人说都这样料呢，那个做这个是蛮个人说，他比地里边料呢，也是讲是蛮个人说，不出那啥臭呢的，伊呀，东古镇龙安那个，臭呢，天安那个，俺个路阿罗，古代米多个罗，都以前专门来去巴地啵，俺个路阿罗在去东呢的，那他下路注意下的阿罗，古代米多路人尼阿嘛偏多没，啊，可惜
အဲ့လိုရှူကျင်တော့ပြန်ယူလို့မရတဲ့အတွက်ကြောင့်တန်းတန်းများညှိပြီးတော့ကိုတန်းပြီးတော့လူရာကိုယူလာပေါ့နောက်ထပ်အစ်စ်တွေ့ရှိတဲ့ဒဏ်ငွေကိုတော့ကိုတန်းပြီးအတွက်အဓိကထားသုံးဆွဲဖို့မူဝါဒချမှတ်ပြီးပြီမို့ဇန်ငွေသုံးဆွဲမှုဖူလုံလာဖို့တော့ရှိတယ်လို့တတိယအကြိမ်ကျင်းပတဲ့ Offshore Convention မြန်မာ2015ညီလာခံမှာပြောဆိုခဲ့ပါတယ်ကန်းလွန်ရေနံနဲ့တဘာဝဒဏ်ငွေဆိုင်ရာညီလာခံကိုရန်ကုန်မြို့စူးလီရှန်ဂရီလာဟိုတယ်မှာနှစ်ရက်ကြာကျင်းပနေပြီးမြန်မာအစိုးရနဲ့တရုတ်နိုင်ငံ Neo Venture Corporation ကတာဝန်ယူဖြစ်လုပ်ခဲ့တာဖြစ်ပါတယ်။ဒီညီလာခံကိုရေနံနဲ့တဘာဝဒဏ်ငွေဆိုင်ရာတာဝန်ရှိသူတွေစီးပွားရေးလုပ်ငန်းရှင်တွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေတက်ရောက်ခဲ့ပါတယ်။မြန်မာနိုင်ငံမှာရေနံထွက်နိုင်တဲ့ဘူမိဗေဒအနေအထားရှာဖွေရေးအခွင့်အလမ်းနဲ့အလားအလာတွေကိုခုညီလာခံမှာဆွေးနွေးခဲ့ကြပြီးဘုဒ္ဓဆိုင်ရာအကျိုးမြတ်တွေရခဲ့တယ်လို့ဦးတန်းချွန်ကပြောပါတယ်။ရေနံစိမ်းတစည်းစည်းကိုဒေါ်လာ100ကျော်ကနေအခုဒေါ်လာ40လောက်ထိုးစိုက်ကျဆင်းသွားလို့လုပ်ငန်းလုပ်ကိုင်သူတွေယာယီရပ်တန့်သွားပြီမယ်။ဒီလုပ်ငန်းဟာရေရှည်အတွက်ချိန်ယူပြီးလုပ်ရတာမို့ဈေးကြတိုင်းအရှုံးပေါ်ရဲဆိုတာမဖြစ်နိုင်ဘူးလို့ပြောပါတယ်။တိတိတသာကြီးကိုအရင်တော့ဟိုစီတစီကိုဒေါ်လာ100ကျော်ကနေပေါ့ကွာဒေါ်လာ50 40လောက်ကျော်ပြုတ်ကျသွားဆိုတော့နည်းနည်းတော့ဒါကတော့နည်းတန့်သွားတာပေါ့လေ။တန်တော့ကြောင်ဒါမဲ့လဲရှာဖွေးလုတ်တယ်ဆိုတာအချင်းကအများကြီးယူရတာပါဒီဥစ္စာတိုင်းငိမ့်ကြအောင်မဟုတ်ပြန်တော့တက်သွားအောင်ပါပဲအဲ့တော့အကျမ်းမြင့်ကတော့အင်္ဂလိပ်ထင်တာတော့40 50ဆိုတဲ့ဥစ္စာတွေကဟိုအောက်တောင်ထပ်ကြသွားလို့တော့မရှိဘူးဒါသူ့ဘာသူအတိုင်းတာတစ်ခုတောင်ကြပြီဖြစ်တဲ့အောင်ထိုက်လျောက်တော့ပြန်တက်ပါပဲရှင်နန်းနဲ့တဘာဝတန်ငွေဆိုင်ရာသူ့ဖော်ခြင်းရှာဖွေးခြင်းနဲ့ပတ်သက်တဲ့ကုမ္ပဏီ30ကျော်ကအခုညီလာခံမှာပါဝင်ပြတာနေပြီးမလေးရှားနိုင်ငံကကုမ္ပဏီတစ်ခုကသူ့အနေနဲ့လာလာရှိတဲ့မြန်မာပြည်ဈေးကွက်ကိုစိတ်ပါဝင်စားသလိုမြန်မာပြည်ဖွံ့ဖြိုးတိုးတက်ရေးမှာတက်တက်တအားပါဝင်ကျင်လာကြောင်းအခုလိုတက်ရောက်ပြတာဖြစ်တာလို့ဆိုပါရယ်နောက်တစ်ခုကလုပ်ငန်းတူစီးပွားရေးအဖွဲ့အချင်းချင်းသိရှိဖို့ကလည်းလိုအပ်ပါတယ်လို့ပြောပါရယ် And we would be interested to be part of this growing Myanmar to look into the opportunities that Myanmar present in the near future.We took part in this exhibition is to actually explore and to get to know other companies in the industry and also to showcase our strength to the Myanmar people, for them to get to know us as well.